အားလုံးပဲမြင်လာပါခင်ဗျာဒါကတော့နောက်ထပ်တစ်ပုဒ်ပါဒီလိုရှိခင်ဗျာ sunrise ဆိုတဲ့တစ်ပုဒ်ကျွန်တော်ဒီအရှိတစ်ပုဒ်မှာတော့ကျွန်တော် chef တွေစတုံးတဲ့ဟာကိုရှင်းပြထားတယ်အခုဒီတစ်ပုဒ်ကကျတော့ကျွန်တော် flat ပေါ့ flat size ဆိုတာဘာလဲဆိုရင်အမှကျွန်တော်အခုမှပုံလေးအရင်ကြည့်လိုက်ရအောင်အဲ့လိုပဲ chef တုံးကကျတော့ဥပမာကျွန်တော်ဒီတလုံးလုံးရဲ့ဘေးမှာ chef တင်ကြတယ် hashtag ပုံစံလေးကိုမြင်အတန်တဝက်မြင့်မယ်ပြောချင်တာညာဘက်ကိုတိုးလိုက်မယ်ပေါ့အတန်တဝက်ကိုမြင့်လိုက်တယ်အဲအပေါ်မှာအခုကျတော့ကျွန်တော်တို့အတန်အဲဒီလိုနဲ့အပေါ်မှာပြပါမယ်နော်ဥပမာဒီကနေပြီးတော့မှကျွန်တော်တို့ flat sign ကိုပြမယ် e ရဲ့ဘေးမှာ flat sign ပြလိုက်ရင်အတန်တဝက်နှိမ့်မယ် e ရဲ့အတန်တဝက်ကိုနှိမ့်လိုက်ရင် e flat ပေါ့အဲဒါမျိုးဆို e flat ဖြစ်သွားမယ်အဲ့တော့အခုဒီမှာဒီ flat နဲ့တင်နှုန်းဆိုတော့ကျွန်တော်တခါတည်းတတွဲတည်းရှင်းပြလိုက်ချင်တာက shape နဲ့ flat ပေါ့နော်ဥပမာဆိုကျွန်တော်ဒီမှာဒီ c ကနေကြည့်မယ်ဒီအမဲခလုတ်ပေါ့ဒီအမဲခလုတ်က c ကနေကြည့်ရင်အတန်တဝက်မြင့်တဲ့အတွက် c shape ဒါပေမဲ့ဒီကနေကြည့်လို့ရှိရင်အတန်တဝက်ပြန်နှိမ့်သွားတဲ့အတွက် d flatအဲ့တော့သူ့နာမည်နှစ်မျိုးရှိတာပေါ့ C sharp လို့ခေါ်လဲရတယ် D flat လို့ခေါ်လဲရတယ်အဲ့လိုပုံစံပဲဒါဆိုရင် B flat B ကနေကြည့်ရင် B flat ဒါပေမဲ့ A ကနေကြည့်ရင် A sharp အဲဒီလိုမျိုးလေးတွေပါပဲအဲ့တော့ဘာမှတော့တိတ်ခက်ခဲမရှိဘူးအခုအဲ့ဆိုရင်ကျွန်တော်တို့စလိုက်ရအောင် sunrise sunrise ကဘယ်ကစမလို့ဆိုရင်သူပထမဆုံး F timing နေကြည့်မယ် 44 timing travel club bus club ရပြီအကုန်စုံပြီဘယ်ကစ F ကစမယ် F A ပြီးညာဘက်က middle C C Fဟုတ်ပြီနော်အဲတလုံးကြီးစီ F A C F ပြီးရင်ဟိုလေး quaver လေးတွေတုံးထားတယ် quaver ဆိုတော့ D E D နော် D E F D C C ရကျတော့ minimum ဆိုတော့တစ်ချက်စာနည်းနည်းလေးဆွဲထားမှာပေါ့အဲ့တော့ timing လေးနဲ့ပြန်လုပ်ပြမယ်1 2 3 4 1 2 3 4 okay အဲ့ဒါပြီးသွားလို့ရှိရင်နောက်တစ်ခုကဒီမှာB flat B flat အမှတူတာ B ကိုကျွန်တော်တို့ flat လေးဘေးကနေပြထားတယ်အဲ့တော့ B flat ဆိုတော့လက်ညိုးကဒီမှာဒီအမဲခလုတ်လေးကိုတီးမယ်အဲ့တော့ okay B flat ပြီးနောက်တစ်ခုက D ပြီး A ပြီး C နောက်တစ်ခုကကျတော့ဒီမှာ G ပြီး E F နဲ့ဒီဘက် F နဲ့ပြန်ယူကြမယ်အဲ့လိုပုံစံလေးပေါ့ okay အဲ့တော့အစားနေတစ်ခေါက်ပြန်တီးပြမယ်အပေါ်စကြောင်းဒါလေးပါပဲဒါလေးကိုပြီးသွားလို့ရှိရင်နောက်တစ်ခုကကျတော့အမှဘာဆက်သွားမလဲဆိုရင်အောက်တစ်ချောင်းအောက်တစ်ချောင်းလည်းအဲ့လိုပဲစင်တူလေးပါပဲအဲ့ဒီလိုပြီးသွားရင်ညာဘက်ကတော့ခုနအတိုင်းပဲအဲ့ဒါဒီမှာဒါပေမဲ့ဒီတစ်ခေါက်ကျတော့ဘာမတူတော့လဲဆိုရင်ဘယ်ဘက်ကကဒီမှာခုနလိုမျိုးကိုနားထားမှာမဟုတ်လိုက်ပြီးတော့မှာ B flat ရဲ့ A ရဲ့အဲ့တော့အဲ့ဒီလေးတော့ကွေပါလေးတွေအောက်က B flat ကဘာတွေတုံးထားလဲဆိုတော့ဘယ်ဘက်က B flat ရဲ့A B flat ကိုနှစ်ချက်စာ A ကိုနှစ်ချက်စာအဲ့တော့ B flat တစ်ချက်ဖိတဲ့အချိန်မှာညာဘက်က D E F D လေးလုံးလုံးတီးလိုက်ရမှာပေါ့ပြီး C ကိုကြားတဲ့အချိန်မှာ A နဲ့ပြန်ယူကြမယ်အဲ့ဒါပြီးသွားရင်တွားကြတော့ညာဘက်ကအခုကြတော့ crotch ချက်တွေ crotch ချက်ဆိုတော့ဘယ်ဘက်တစ်ချက်မှာညာဘက်ကနှလုံးတီးမှာပေါ့အဲ့တော့1 2 3 4 ဟုတ်ပြီအဲ့ဒါပြီးရင်ပါလေဆိုတော့တန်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 အမဘယ်ဘက်က G ရဲ့ F ရဲ့အဲ့တော့ဟိုဘာ notes တွေလဲဆိုညာဘက်ကအမ E ရဲ့ F E F ကိုသူကဟွာ quaver လေးတွေတုံးထားတယ်အဲ့နည်းနည်းလေးမြန်လိုက်မယ်အဲ့ဒါပြီးရင်ဟို G ကိုကြရင်နည်းနည်းလေးဆိုဟိုသူကတစ်ချက်စာအပြည့်ဖိရမှာပေါ့1 2 3 4အဲ့လိုပုံစံလေးအဲ့တော့ပြီးသွားမယ်ဆိုရင် 1 2 3 4 okay အဲ့တော့အောက်စကြောင်းပြန်တီးပြမယ်Sorry, 1, 2, 3, 4. 1, 2, 3, 4. 1, 2, 3, 4. Okay, အဲ့တော့ဒါလေးပါပဲ။အဲ့ဒါလေးကိုကျွန်တော်ခုနောက်ဆုံးတစ်ခါခုနကတော့ဒါနှင်းနှင်းလေးပြီးပြတာပေါ့။အခုအချောတစ်ခါပြီးပြမယ်။အဲ့ဒါကိုရလို့ရှိရင်ကျွန်တော်စီအိမ်စာပို့ပေးလို့ရပါတယ်။အဲ့ဆက်လိုက်ရအောင်။
okay အဲ့တော့ဒါပါပဲအမ်နားမလည်ရချင်းရင်ကျွန်တော်စီကိုဆက်မေးလို့ရပါတယ်အဲ့တော့ Fiverr မှာလည်းတချို့နားမလည်တဲ့သူတွေလည်းရှိကြတယ်ကျွန်တော်အကုန်ပြန်ဖြေပေးပါတယ်အဲ့တော့ live မလို့ဖြစ်တဲ့သူတွေလည်း live လုပ်စေချင်ပါတယ်တိုက်တွန်းလိုက်ပါတယ်အဲ့ပြီးတော့ဒီ video ကို YouTube ကနေကြည့်နေတဲ့သူတွေဆိုရင်တော့ကျွန်တော် video တွေကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ထားပေးပါဦးအကုန်လုံးပဲလွတ်လပ်လပ်share နိုင်ကျွန်တော်မျှဝေနိုင်ပါတယ်ကျွန်တော် video တွေပြန်ယူသုံးချင်တယ်ဆိုလည်းပေးသုံးပါတယ်ဒါပေမဲ့ဟိုဒါဟိုပဲဟိုဘာရော credit လေးတော့ပေးပေါ့ဗျာတကယ်မ credit လေးတော့ပေးစေချင်ပါတယ်ဒါဒီ original post ကိုပဲဖြစ်ဖြစ်ဒါမှမဟုတ်လည်းဒီမှာ credit to view ပါညာပေါ့အဲ့လောက်ဆိုရပါတယ်အဲ့တော့ဒီ video တွေကိုလွတ်လပ်စွာကြိုက်ယူသုံးနိုင်တယ်ဒီ YouTube ပေါ်မှာပြန်တင်ချင်လည်းရတယ်ကျွန်တော် credit common လုပ်ပေးထားတယ်အဲ့ဒီအတွက်ဟိုဒီဘာ copyright strike မှာထိစရာအကြောင်းမရှိပါဘူးအဲ့တော့ကျွန်တော်အကုန်လုံး free မျှဝေထားတာပါလိုချင်တဲ့သူတွေအကုန်ယူသုံးနိုင်ပါတယ် download ဆွဲလို့ရပါတယ်အဲ့တော့ video အဆုံးထိကြည့်ပေးတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်အားလုံးပဲတက်တာပါခင်ဗျာ